တရုတ်မှန်ရင်းနှွှင်းခံစားချက်နဲ့မော်ဒန်ပကြီးကားတွေပါဝင်တဲ့ပြီးမော်ဇာကပကြီးဆရာဖုံးမြင့်ရဲ့မော်ကပြပကြီးပြပွဲကိုမတ်လ25ရက်နေ့ကနေ29ရက်နေ့ထိရောမင်းကြီးလန်နက်က Glory 65မှာ9ရက်ကြာပြတာနေပါတယ်။အမှုပညာမျိုးဆက်တဲ့ပကြီးဆရာတွေလာရောက်လည်လာနေပြီးထွန်းတောက်လာစီဖို့အတွက်သူ့ရဲ့ပထမဆုံးငကူတော်ပကြီးပြပွဲကိုပြတာတာဖြစ်ပြီးတရုတ်မှန်ကားတွေရေးခဲ့ရက Impressionism ခံစားချက်ရေးတဲ့အစဉ်ကိုရောက်ပြီးအဲ့ဒီယာတွေကိုကျော်လွန်ပြီးမော်ဒန်ပကြီးတွေရေးဆွဲရတာမို့မော်ဒန်ရေးရတာပိုကြိုက်တယ်လို့ဥဖုံမြင့်ကရှင်းပြပါတယ်ဒီမှာနိုင်ငံမှာရှိတဲ့ဟိုလိုနော်ဟိုလိုအမှုပညာမျိုးဆက်ကလေးတွေကိုဟိုလိုဒီလိုဂျီသားလေးတွေပြတဲ့အခါကျတော့ဟိုလိုနိုင်ငံအတွက်ဟိုလိုထောက်ထောက်သိချင်တဲ့စီတနာမျိုးနဲ့ဒါပြတာပါအဲပကြီးကားကတော့ပရာဆုံး relevant ပေါ့နော်တိူးမှန်ကားကိုဟိုလိုရေးဆွဲတယ်ပေါ့နော်အဲနောက်တစ်ဆင့်ကြော်ပြီးတဲ့အခါကျတော့ဒီ impression ပေါ့နော်ဒီရင်းနှွေးရခံစားချက်ကိုရည်ဆွဲတယ်ပေါ့နော်အဲ့မှာတစ်ဆင့်ကြော်တဲ့ပြီးတော့ modern ဂျီသားကိုရည်ဆွဲပြပါမြန်မာပြည်မှာကယဉ်ကျေးမှုကိုခြေခံပြီးတိမ်တိမ်မွတ်မွတ်နဲ့ခံစားရည်တယ်လို့ဥရောပနဲ့ခြားနိုင်ငံတွေမှာလည်းမိန်းကလေးပုံတွေကိုအဝိမဲ့ဗလာတွေရည်ဆွဲတာမို့မြန်မာမှုနဲ့မအပ်ဆက်တဲ့ကားတွေကိုကြတော့မြန်မာနဲ့နောက်နိုင်ငံကြားကွာဟမှုတွေတော့ရှိတယ်လို့ဆိုပါတယ်မော်ကပြပကြီးပြဝဲမှာတော့ပကြီးဖုံးမြင့်ရဲ့လက်ရ40ကျော်ကိုပြသထားတယ်လို့အမှုပညာဟာမှော်လိုပဲဖန်းစားညှို့ငင်နိုင်တာမို့မှော်ကပြားလို့နာမည်ပေးထားတာဖြစ်ပြီးတချို့ပကြီးကားတွေကိုတော့ရောင်းသွားမယ်လို့ပြောပါတယ်။ပကြီးကားတစ်ခုဖြစ်ဖို့ကုန်ကျစရိတ်တွေတိတ်များတယ်လို့ရန်ကုန်မှာပြတာဖို့တည်ယူစားတောက်စရိတ်လည်းကြီးမာတာကြောင့်ဝါသနာရှင်တွေရှိပေမဲ့မပြနိုင်မရေးနိုင်တဲ့ခက်ခဲတွေအများကြီးရှိတယ်လို့လည်းဆိုပါတယ်။ဘန်းချိန်မျိုးပဲဖြစ်ဖြစ်ဟိုလိုမျိုးရှင်တပင်ဂီတဟိုလိုစားပြီးဟိုတတိယပြည့်အမှုပညာတွေကလည်းပဲဟိုလိုတော့မှောဆိုတဲ့သဘောမျိုးလေးဒီအသာညှို့နေလို့အဲကြောင့်မှောကဗျာလို့ပြောနေတာပါဒီကားတွေကတော့ဒီလိုကဒီပြက်သရုံသက်သက်တော်ပုတ်ပါဦးဟုတ်လားအဲအချို့တချို့မှာဟိုလိုဒီဝါသနာပါလို့ဟိုလိုဝယ်မယ်ဆိုလို့ရှိရင်လည်းပဲဟိုလိုဒီဘာလို့ကဝင်နေတဲ့ဈေးလေးပေါ့နော်တင့်တော်တဲ့ဈေးလေးကိုအားလုံးဟိုလိုဒီရောက်လောက်ထားပါလေဒါလေးဒီကတ်ထားပဲပေါ့နော်ညာဈေးလေးကိုတိုင်းကိုကပြူးဝင်ရနေပြီးတော့လာပြရတဲ့အခါကျတော့ဘာလို့မှဆိုလို့ရှိရင်ဒီကားတကားဖြစ်ဖို့အများကြီးကုန်ရသည့်တွေတော်တော်များပါတယ်။နောက်တစ်ခါပကြီးသားတွေညားလာတဲ့အခါမှာရန်ကုန်မှာပြဖို့ဆိုတဲ့အခါကျတော့လည်းတည်ယူစားကြည့်ပြီးအများကြီးများတယ်။မြန်မာနိုင်ငံမှာဝါသနာရှင်တွေအများကြီးရှိတယ်။ပညာရှင်တွေလည်းအများကြီးရှိတယ်။ငွေကြေးကိုမတက်နိုင်တဲ့အခါကျတော့ဒီမပြတတ်နိုင်တာဒီမရင်းနိုင်တာတွေတော်တော်များပါတ